ချေရောဇာရီတာနဲ့ပြည်သူ့နေတဲ့တတိယရက်အခန်း73ကိုသင်ပါမယ်အခန်း73ရဲ့နာမည်ကတော့အများပိုင်းပစ္စည်းများတို့အလီထားဆိုတဲ့ခေါင်းစဉ်နဲ့နော်ဒီခေါင်းစဉ်ကိုဘာကြောင့်သင်ရလဲဒီသင်ခန်းစာဘာကြောင့်သင်ရလဲဆိုရင်ဒီချေရုနေထိုင်တဲ့ရက်ကွက်ကြီးရွာအတင်းမှာအများပိုင်းပစ္စည်းတွေရှိတယ်နော်ဥပမာရက်ကွက်စာကြီးတိုင်းတို့နော်နောက်ပြီးစီဒီတို့ရှိမယ်အမျိုးမျိုးရှိလိမ့်မယ်နော်အဲ့ဒါလေးကိုအများပိုင်းပစ္စည်းတွေဘယ်လိုမျိုးထိမ့်သိမ့်မလဲဆိုတာကိုသိစေချင်တဲ့အတွက်ကြောင့်ဒီသင်ခန်းစာကိုသင်ကြားခြင်းဖြစ်ပါတယ်။သင်ခန်းစာလေးမစခင်မှာမိကွန်3ခုမေးကြည့်မယ်နော်။ကျောင်းမှာရှိတဲ့အများပိုင်းပစ္စည်းများကိုဖော်ပြပါတဲ့။သာလို့သူမျိုးစာသင်ကျောင်းမှာအများပိုင်းပစ္စည်းဆိုတာဘာအရာလေးအများပိုင်းပစ္စည်းတွေလဲ။အဲ့ဒါလေးပေါ့နော်။ရေးချပါ။နံပါတ်1ကတော့ကျောင်းရှိအများပိုင်းပစ္စည်းတွေကိုသင်ဘလို့ထိမ့်သိမ်းဆောက်ရှောက်ခဲ့ပြီလေတဲ့ကိုကျောင်းမှာရှိတဲ့အများပိုင်းပစ္စည်းဥမာစာကြီးတိုင်းပဲပြောပြောနော်စိုက်ပျိုးရေးသုံးတဲ့ပစ္စည်းတွေပဲပြောပြောဒါမှမဟုတ်ရင်ဒီချေတို့တွေသိပ်ပံလက်တွေ့လုံးဆောင်တဲ့အခန်းမှာနော်အဲ့ဒီမှာပဲဖြစ်ဖြစ်ကိုအများပိုင်းပစ္စည်းတွေကိုဘလို့မျိုးထိမ့်သိမ်းဆောက်ရှောက်ခဲ့ရတယ်လို့အဲ့ဒါလေးတွေရေးချပါနံပါတ်3ကတော့သင်တို့အိမ်သားမှာလည်းဘလို့အများပိုင်းပစ္စည်းမျိုးရှိပါသလဲတဲ့။ဘာလို့သူတို့အိမ်သားမှာရက်ကွက်နားမှာအများပိုင်းပစ္စည်းနေနေပါရှိလဲ။ဥမာရက်ကွက်ကရေချမ်းစင်ထူထားတာရှိတာလား။ဘလို့မျိုးလေးလဲပေါ့နော်။ဘာတွေရှိလဲပေါ့။တချို့ရက်ကွက်တွေမှာဆိုဓမာယုံရှိတယ်လေ။အဲဓမာယုံမှာဆိုရင်ဒါအများပိုင်းပစ္စည်းပဲနော်။ရက်ကွက်တွေရက်ကွက်တွေတိုင်းပါလေ။အဲ့ဒါဘာတွေလဲ။ရေးချပါလား။ကဲဒီချေကဒီအများပိုင်းပစ္စည်းများတို့လေးထားဆိုတာအကြောင်းအရာနဲ့ပတ်သက်ပြီးတော့ရေချမ်းစင်ဆိုတဲ့ခေါင်းစဉ်နဲ့ဒီချေအကြောင်းအရာလေးတစ်ခုပြောပြမယ်ကျွန်တော်တို့ကြောင်းသွားတဲ့လမ်းမှာတောက်ယူအိုးစင်လေးတစ်ခုရှိပါတယ်လမ်းသွားလမ်းလာတွေအဝေါ်ပြေတောက်သုံးနိုင်အောင်ရွာသူရွာသားတွေအားလုံးပါဝင်ပြီးငွေကြေးထည့်ဝင်ကူတန်းထားတာဖြစ်ပါတယ်ကျောင်းသားကျောင်းသူတွေနဲ့တောက်ယူအိုးစင်ကကြည်လင်တန့်ရှင်းတဲ့ရေကိုစနစ်တကျတောက်သုံးကြပါတယ်ရေကိုကုန်တလောက်သာခတ်တောက်ကြပါတယ်။တောက်ရေကတွေမပြောက်ပြက်အောင်တောက်ရေအလဟတ်တမဖြစ်စေအောင်တောက်ရေဦးစင်ပုံဝင်ခြင်းမညစ်ညမ်းအောင်ရွာသူရွာသားတွေကလည်းဂရုစိုက်ကြပါလေတဲ့နော်။ဒီအကြောင်းအရာလေးမှာကျောင်းသွားတဲ့လမ်းမှာရေဦးစင်လေးတစ်ခုရှိတယ်တောက်ရေဦးစင်။အဲ့ဒါလမ်းသွားလမ်းလာတွေကရွာသူရွာသားတွေကအကုန်လုံးပေါင်းပြီးတော့လှူဒန်းထားတာနော်။နိုင်တော့ပစံလေးတွေလူတွေထည့်ဝင်ပြီးတော့ထူထမ်းထားတာဖြစ်ပါတယ်။ចောင်းသားចောင်းသူတွေကလည်းတွားအိမ်မှာဖြတ်သွားဖြစ်လာလို့တဲ့ចောင်းသားចောင်းသူကလေးလေးတွေကလည်းဒီကြီးကိုစနစ်တကျတောက်သုံးတယ်။ကုံတလောက်ပဲခတ်တဲ့အလဟတ်တည်းမလုပ်ဘူး။တောင်းရီခွက်တွေမပြောင်းအောင်တောင်းရီတွေပစ္စလခန့်မဖြစ်အောင်သူတို့တွေတေးချာသုံးဆွဲတယ်။ပြီးခါတောင်းရီဦးစင်ရှိတဲ့ပုံဝင်ချင်းမှာလည်းအမိုက်တေးညပန်းနံဆောအောင်လို့သူတို့ကမညံ့ညောင်းလို့ဘာသူရွာသားတွေကဂရုစိုက်ပြီးသန့်ရှင်လုပ်ပေးကြတယ်တဲ့เนาะဒါရေချမ်းစင်ဒီရေချမ်းစင်တွေကလူအများကောင်းမှုနဲ့ပြုလုပ်ထားတဲ့ရေချမ်းစင်တွေเนาะကဲနောက်ထပ်အကြောင်းအရာတစ်ခုကတော့အများပိုင်ပစ္စည်းများတို့အလေးထားဆိုတဲ့ကောင်းစင်အောင်ပါเนาะဖိုးချူရွာရဲ့တောင်ဘက်ပိုင်းကွင်းပြင်မှာအလွန်ပါရလှပတဲ့ပေါ့ရီကန်ကြီးတကန်ရှိတယ်တဲ့အဲ့ဒီပေါ့ရီကန်ကြီးကိုအနီးနားပတ်ဝန်းကျင်ရွာတွေကလွန်ခဲ့တဲ့နှစ်ပေါင်း80ကလေးကအသုံးပြုခဲ့ကြတာဖြစ်ပါတယ်ရွာသူရွာသားတွေတန့်ရှင်းတဲ့ပေါ့ရီကိုတောက်တုံးနိုင်မှုရှိရွယ်ပြီးအားလုံးစုပေါင်းပြီးတူးဖော်ခဲ့တာဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း80ကလေးကနော်ကံပေါင်းပတ်လည်မှာအုတ်တတိုင်းနဲ့တက်ရွက်စွာဝိုင်းရံထားတယ်ကံပေါင်ရဲ့ရှေးနောက်တစ်ဖက်တစ်ချက်စီမှာဇီဒီနှစ်စုရှိပါတယ်။ညနေခင်းနဲ့လာတာတဲ့ညတွေမှာဆဲလဲနော်ဆဲလဲတန်လေးတချွင်ချွင်နဲ့အလွန်ပါရလှပါတယ်။ရေကန်ရဲ့မြောက်ဖက်မှာဝင်ပေါင်းတစ်ပေါက်ရှိတယ်။နွားတွေခွေးတွေစိတ်တွေဝက်တွေမဝင်နိုင်အောင်တမန်တကလည်းတက်ဆင်လာတယ်နော်။တေချာတသက်ရဲ့ရောက်သူတို့လှုပ်ထားတာ။ရွာသူရွာသားတွေကတောင်းရေကန်ကိုရေလာခတ်တဲ့အခါတိုင်းရေကန်ထဲကိုအမိုက်တွေသင်းရွက်တွေမကြဖို့အတွက်သူတို့အထူးကယူပြုကြပါတယ်တဲ့။ရေခတ်ပြီးတိုင်းနဲ့အဲ့ဒီတန်ပန်းတကားကိုစနစ်တကျပြန်ပေးကြတယ်တဲ့။အရန်စီကန်းရှိတဲ့ရွာသူရွာသားတွေပဲနော်။ကဲအဆန်နဲ့တဲ့။မနှစ်ကတော့တဲ့တောက်ရေကန်းကြီးကိုပြန်လဲတူဖော်ခဲ့ကြပါတယ်။လိုအားပေးတဲ့ရွာသူရွာသားတွေကိုမိုဟင်းကကောင်းနှင်းပေါင်းလို့နဲ့အဲ့ခံကျွေးဝင်ကြပါတယ်။
ဖို့ချူတို့တငယ်ချင်းတို့စုလည်းမြေသေးတာတွေအခန့်ကျွေးမွေးတာတွေမှာပါဝင်လို့ဆောင်ခဲ့ပါတယ်တဲ့နော်ရွာသူရွာသားအလုံးအားထားတောက်တုံနေရတဲ့ရွာဦးတောက်ရေကန်ကြီးပါရလှပပြီးနှစ်ရှည်တည်တန်းခိုင်မြဲအောင်လက်ဆင့်ကမ်းထိန်းသိမ်းရမယ်လို့ဖေဖေကပြောပြထားပါတယ်ဖေဖေပြောပြထားတဲ့အတိုင်းဂယုတဆိုင်လို့ဆောင်ဖို့တငယ်ချင်းတွေကိုလည်းဖိုးချူကပြောပြထားပါတယ်တဲ့ဒီမှာရွာသူရွာသားတွေနော်ဒီပုံမြင်လေးကိုဖတ်ပြီးတဲ့အခါမှာဒီချာတော့အရင်သဘောကျတယ်နော်ရွာသူရွာသားတွေအရင်စိတ်ကန့်ရှိကြပဲတောက်ရီကန်ကြီးကိုတတ်တဲ့ရဲ့ရန်နဲ့နော်ထားတယ်လူငယ်လေးနှစ်ပေါင်း80ကလေးကတဲ့တဲ့ချာသူတို့တတ်တဲ့ရဲ့ရန်နဲ့နော်လူတိုင်းတယောက်ချင်းစီတိုင်းစီကံရှိရှိအသုံးပြုကြတယ်ပြီးရင်လူအရင်လူအပ်သလိုပြန်လဲပြုပြင်မှုမှန်တာတွေလည်းသူတို့လုပ်ကြတယ်အရန်တော်တယ်ရောသူရသားတွေနော်ဒီအကြောင်းရင်းလေးဖတ်ပြီးရင်သားတို့သမီးတို့ကဘာတွေနမူနာယူရမလဲသင်္ကန်းစာတွေအများကြီးရတယ်နော်နမူနာယူစရာတွေအများကြီးရတယ်ဟုတ်ပြီနောက်ထပ်ဒီသင်္ကန်းစာလေးနဲ့ပတ်သက်ပြီးတော့ teacher တို့ကပြားလေးတစ်ခုရှိတယ်เนาะမောင်ပုံညအိမ်မဲရေးထားတာเนาะတံတားအိုးတဲ့ကောက်ကောက်ကွေးကွေးချောင်းပေါ်မှာတာယာလှပခန့်ထဲဝါကြီးရွာချင်းဆက်ချောင်းကိုတံတားရွာမြောက်ပိုင်းမှာတိဆောက်ထားဘိုးဘွားစင်ဆက်ပြုပြင်တာတမိုင်းဝင်မှုထိမ့်သိမ့်မှာဖြတ်သွားလာကြပြည်သူများပညာစည်းဝါးလွန်အားထားနှစ်ပေါင်းများလို့ယူရင်းလာဆွေးကရိုင်နဲ့ကျိုးပဲ့ရှာပြေးလွှားဆော့ကဝင်လေးများတတိထားလို့တို့ဆောင်ရှာတဲ့ဒီမှာနော်ဒီကြပြလေးထဲမှာပါတယ်တံတားလေးอ่ะနော်အရန်ကိုတာယာလှပရဲချောင်းလေးပေါ်မှာနော်တာယာလက်ကွတ်ကွတ်ကောက်ကောက်စီးစင်းနေတဲ့ချောင်းလေးပေါ်မှာသူကခန့်ခန့်ထစ်ထဲနဲ့သူကရှိနေတယ်တံတားလေးကျေးရွာချင်းဆက်ထားတဲ့ချောင်းကူတံတားလေးဖြစ်တယ်ရွာရဲ့မြောက်ပိုင်းမှာတည်ဆောက်ထားတယ်ဒီတံတားလေးကဘိုးစင်ဖောင်ဆက်စောနာရေကန်ကြီးလိုမျိုးပဲเนาะဘိုးစင်ဖောင်ဆက်ပြုပြင်ထားတာဖြစ်လို့သမိုင်းဝင်တဲ့တံတားလေးတစ်ခုဖြစ်ပါတယ်တဲ့ဖြတ်သွားဖြတ်လာတဲ့ပြည်သူတွေကလည်းအရန်အားထားရတယ်เนาะပညာစည်းပွားဆိုတဲ့အတိုင်းစာသွားတင်တဲ့ကလေးလေးတွေအတွက်လည်းချောင်းကိုတစ်ခါတည်းအန်ဒီကင်းကင်းနဲ့ကူရတာပေါ့နော်ချောင်းကိုတံတားလေးပေါ်ကနေအန်ဒီကင်းကင်းနဲ့ဖြတ်ရှောင်းရတယ်ပညာပင်တဲ့လူတွေအတွက်လည်းအကျိုးရှိတယ်နော်စီးပွားပြည့်ဈေးသေးတွေ၊ကုန်သေးတွေအတွက်လည်းအကျိုးရှိတဲ့တံတားလေးဖြစ်ပါတယ်တဲ့နှစ်ပေါင်းတွေများလာတဲ့အခါကျတော့ယူရင်းလာတယ်တဲ့နှစ်ပေါင်းတွေများလာတဲ့အခါကျတော့ယူရင်းပြီးတော့ပြည့်စည်လာတယ်နော်တိုးပဲ့လာတယ်အဲ့တော့ပြေလွှားဆော့ကစားလို့မရတော့ဘူးပြေလွှားဆော့ကစားတာတွေပြီးရင်ဝင်လေးတွေထဲတာတွေသူတို့ကတတိထားပြီးရှောင်ရှားတယ်တဲ့ဒီကြပြလေးကိုကြည့်ကြည့်နော်ဒီကြပြလေးကိုကြည့်ကြည့်တဲ့အခါမှာဘယ်လိုမျိုးအတွေးတွေရလဲဟုတ်တယ်မှန်တယ်နော်တီချာတို့ကဘိုးစင်မောင်ဆက်တီဆောင်ပါတဲ့နော်ထိမ့်သိမ့်လာတဲ့တရားလေးကိုတီချာတို့လက်ထပ်ရောက်တဲ့ခါကျရင်လည်းဒီလိုပဲဆက်ပြီးထိမ့်သိမ့်ရမယ်လေအိုမင်းလာတဲ့ခါကျရင်လဲတင်တာတွေလဲရမယ်ပြုပြင်တင်တာတွေပြန်ပြီးပြုပြင်ရမယ်နော်အဲ့ခါကျရင်တရားလေးကတောင့်တောင့်တင်းတင်းနဲ့အန်ဒီကင်းကင်းနဲ့တွားလာနိုင်မှာပေါ့အခုတော့မပြုတ်ပြင်းတဲ့အတွက်ကြောင့်ဆက်ပြီးမထိန်သိမ်းတဲ့အတွက်ကြောင့်ဆွေးပြီးတော့ရိုင်နေပြီးတူပဲ့လာတယ်တဲ့အဲ့ဒါလေးကြည့်ပြီးသားတို့သမီးတို့ကဘယ်လိုလုပ်ပြင်လဲဆိုတာသိရမယ်နော်ပိုပဝင်ကြမှာရှိရများပိုင်ပြစင်နေတယ်ဒီအခန်းဆက်ပုံနဲ့ပတ်သက်ပြီးတော့ဒီချေတို့သင်ပြီးွားပြီးအကြောင်းအရာလေးတွေအများကြီးနဲ့ကိုနားထောင်ပြီးလစ်လာထားပြီးွားပြီးသားတို့သမီးတို့အဲ့ဒီအတွက်ကြောင့်ဒီမိကုံးလေး၃ခုဖြစ်နိုင်မယ်လို့ထင်တယ်နော်တင်တို့ရဲရွာမှာရှိတဲ့အများပိုင်ပစ္စည်းတစ်မျိုးကိုပြောပြပါဘယ်လိုဖြစ်ပေါ်လာသလဲတဲ့နံပါတ်1ကတော့ရဲရွာရှိအများပိုင်ပစ္စည်းကိုဘယ်လိုအလေးထားမလဲအကယ်၍အလေးမထားပါကဘယ်လိုဖြစ်လာနိုင်မလဲဩဆောနာကတရားလေးလိုမျိုးပေါ့နော်အလေးမထားတဲ့အတွက်ကြောင့်ဘာတွေဖြစ်သွားမလဲနံပါတ်3ကတော့တင်ရဲရွာမှာရှိတဲ့အများပိုင်ပစ္စည်းကိုတင်ဘယ်လိုထိန်းသိမ်းဆောင်ရှောက်မလဲတဲ့နော်အဲ့ဒီမိကုံးလေးတွေဖြည့်ကြည့်ပါဟုတ်ပြီ teacher တို့အခန်းဆက်3ကတော့ဒီအထိပဲเนาะဒီမှာပဲပြီးပါပြီ